ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်ဓမ္မကုန်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှေကိုဘူဇောဖူးမြော်မှန်လျော့ကတော့ကြရအောင်ခမညာ ဩကာသဩကာသဩကာသ ကာယကံ ဝစီကံ မနောကံ သဗ္ဗဒေါသ ခသိမ့်သော အပြစ်တို့ကို ရောက်ပါစေခြင်း အကျိုးငှာ ပထမ ဒုတိယ တတိယ တကြိမ် နှစ်ကြိမ် သုံးကြိမ် မြောက်အောင် ဖယာ ယရနာ တရား ယရနာ တန်ခါ ယရနာ ယရနာ မြတ် သုံးပါးတို့ကို အယု အသေး အလေး အမြတ် လက်ဆုံးမူ၍ ရှိခိုး ဘူဇော ဖူးမြော် မှန်လျော့ ကတော်ပါ ၏ အရှင် ဖယာ တရှိ ဇမ္မာ စိတ် ချမ်းသာ ၍ Loya Sanda Biwa Sejong Kamu Mingala Pshibasiyan Alunga Paya Miasong Yerana Daya Miasong Yerana Danga Miasong Yerana Yerana Miatoma Doa Shyoti Miano Leso Muyi Shikho Puso Pumyo Maniyo Garoja Dota Kisa Karwa Panama Gudu Sirena Shavya Doja ယနေ့ခါမှာစာရွက်သက်ရှိခြင်းဇမ္မာခြင်းခွန်အပ္ပလပြေဝခြင်းညာပညာတည်ခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနှင့်နိဗ္ဗာန်ရောက်ကြောင်းတရားကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည့်ဖြစ်၍ဒုက္ခခတ်သိချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုးစီးကိုးငှမျက်မှောက်ပြုလည်နိုင်ကြပါစေ။ပြည့်စုံတဲ့ပြည့်ရပါဘုရားရှင်ဘ
Athenga tamanagadam ubodata dilam dhamaya sami anaukahan katwa dilam deta mepante dutiyapi ahambante tithare nada Athenga tamanagadam ubodata dilam dhamaya sami anaukahan katwa Dilan deta me bante tatiyapi aham bante tidarinada adhinga tamanagadam ubodata dilan dhamaya sami anaukahan katwa dilan deta me bante yama wada me dhamma deta ama bandiva shivya Tata Bhagavato Arahato Dhamma Dhambu Tata Namo Tata Bhagavato Arahato Dhamma Dhambu Tata Namo Tata Bhagavato Arahato Dhamma Dhambu Tata Namo Tata Bhagavato Arahato Dhamma Dhambu Tata Bodhandaranangisami, Dhammandaranangisami, Dhangandaranangisami. Bodhandaranangisami, Dhammandaranangisami, Dhangandaranangisami. Dudiyambi Bodhandaranangisami, Dudiyambi Dhammandaranangisami, Dudiyambi Dhangandaranangisami. Dudiyambi Bodhandaranangisami. Dutiyampi dhammandaranangisami Dutiyampi dhangandaranangisami Tadiyampi bodhandaranangisami Tadiyampi dhammandaranangisami Tadiyampi dhangandaranangisami Tadiyampi bodhandaranangisami Tadiyampi dhammandaranangisami Tatiyampi dhangandaranangisami Sarana gamanam paripounam Ama bhaniva shivaya Bhanati bhata viramani taikhavaram tamadiyam Adhinadana viramani taikhavaram tamadiyam
Abhyama sariya viramani tikhavaran tamadiyam. Mudavara viramani tikhavaran tamadiyam. Tura miraya misa pavara thana viramani tikhavaran tamadiyam. Vigala bhojana viramani tikhavaran tamadiyam. Nesa kita varita vituka tatanna malakana vilepana dharana mandana vibhudana dhana viramani tikhavaran tamadiyam. Osa dayana mahadayana viramani tikhavaran tamadiyam. Tidharanina daha atinga tamannagadam ubodatha dilandaman dargan kandava apamadina tambadita. Ama vandiva simya bhaya. သာသနာတော်နှစ်2560ခုနှစ်ကောဇာတဂရ1380ပြည့်နှစ်ဝါကုန်လ၏ကျော်9ရက်2018ခုနှစ်စက်တင်ဘာလ4ရက်မန္တလေးတည်သာကြီးဘီယုန်ွင့်ခရိုင်ဘီယုန်ွင့်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇယတပါဓမ္မယုံကျောင်းတော်ကြီးတွင်ဆင်းခြင်းမှာပြုလုပ်အပ်သည့် ဝါရင်းကာလဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌မြေကြီးနှမြို့နှစ်ဖက်မိဘများအမှုထား၍ဥက္ကမောင်ရင်တော်မိမိခိုင်ဥအောင်ဝင်းတော်အေအေဝင်းဥတင်ထွန်းတော်ဥမမြင့်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့၏အမတ္တရာစကားများအပိုင်း 98 တရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရှိဖို့တော်သခင်ရှင်တော်မြတ်ဖျားဤမာကရုဏာကုံကိုအာယုံပြုငါတိကျဖွဲ့စွာအတော်ဝန္ဒနာပနာမအာတိဒဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂပ္ပကောတိဟိပိယပမေယံကာလံကရုံတော်တိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလောလတောင်းတခုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပေမယံဤအတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိတုကေရဏိဥ္စာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှာသမိသာနှင့်တထာဇနီဆွဉ္ဉင်းကြီးဟုကြည်တိထဝေငါအတွက်အစုအလုံးခဲရင်တော်မူရုပ်ကိုကရုံတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမြေလုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမန်းခြင်းတို့ကတောဘဝတဏ္ဍာချင်းဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝမြာယင်ဝေသာကေတုတနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းအမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောက်မံကိုလျော်၍ ကရောယောအကျိုးရှိကိုခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်း။
မထေမြတ်တို့၏မတ္တရာစကားများအပိုင်း90ရှိဒီကနေ့ပစ္စယအမြည်ရတဲ့မထေမြတ်ရဲ့မတ္တရာစကားကစတင်ပြီးတော့မှတ်သားကြရအောင်မထေမြတ်တို့ရဲ့မတ္တရာစကားတွေကိုနိုင်မှတ်သားပြီးမိမိတို့ကိုယ်တိုင်သင်္ကန်းစာယူကခြင်းကြံကြုတ်ကိုအထောက်ကြရမှာဖြစ်တယ်ဘယ်အရာပဲဖြစ်ဖြစ် ကိုယ်အတွက်တန်ဖိုးရှိအောင်သုံးချတတ်ဖို့ပဲအရေးကြီးတယ်။ကောင်းငင်ကပေါ်ထွန်းလာတဲ့နေမင်းကြီးရဲ့အလင်းရောင်ကိုလည်းပဲအသုံးချတတ်တဲ့ပုဂ္ဂိုလ်တွေအတွက်တန်ဖိုးရှိမှာပဲဖြစ်တယ်။အသုံးမချတတ်ဘူးဆိုလို့ရှိရင်အချိန်တန်လို့နေမင်းဟာကွယ်ပြောက်သွားမှာပဲဖြစ်တယ်။ဘယ်ကိစ္စပဲဖြစ်ဖြစ်လောကမှာကိုယ်နဲ့ကြုံဆုံလာတဲ့အခါမှာဆုံတွေ့လာတဲ့အခါမှာရလာတဲ့အခွင့်အရေးကိုလက
เนาะอะต้องฉะระเดปุคคุริหามิมิด้วยตัมโมชิเดตัมโมมะผัดနိုင်เนี่ยญาติကိုญาติตั๋วจักပြီးအတော့မချရတဲ့ပုဂ္ဂိုလ်တွေအတွက်တော့ဘာတစ်ခုမှရလိုက်မှာမဟုတ်ဘူးဒါကြောင့်မို့စင်တာဝရကိုဘွားကိုစဉ်းစားဆင်ញင်တဲ့အသိဉာဏ်တွေတွေ့တော့ဆင်ញင်မှုတွေနဲ့အမြဲမပြတ်ဆင်ញင်သုံးသက်ကြရမှာဖြစ်တယ် ပစ္စယမထေရဲ့အမတ်တရားစကားဒီပစ္စယမထေမြတ်ဆိုတာဘယ်လိုပုဂ္ဂိုလ်လဲလို့ဆိုတော့သူကရောဟိဏီလို့လဲခေါ်တယ်ရောဟိဏီသူ့နိုင်ငံရဲ့နာမည်ကရောဟိဏီတချို့မူတွေမှာတော့ရောဟိတလို့လဲခေါ်တယ်အဲ့တော့အဲ့ဒီခေတ်ကလည်းပဲတိုင်းပြည်တွေကမြောက်များစွာရှိတယ်ချင်းပဲ နာမည်မထင်ရှားတဲ့တိုင်းပြည်တွေလည်းရှိတယ်။ရောဟိတသို့မဟုတ်ရောဟိဏီဆိုတဲ့တိုင်းပြည်မှာသူဟာဘယင်းသားလာဖြစ်တယ်။ဘယင်းသားဖြစ်လို့အရွယ်ရောက်တဲ့အခါမှာခမည်းတော်မင်းတရားမရှိတဲ့အခါသူကထိနန်းစည်းစိမ်ကိုဆက်ခံတဲ့တာယရဏဖြစ်လာပြီ။ရောဟိဏီ ရောဟိတမျိုးရဲ့ဘုရင်ဖြစ်စိုးစံအုပ်ချုပ်ခဲ့တယ်ပေါ့။ဒါကနေ့ခေတ်မှာလည်းပဲဘုရင်စနစ်တည်ရှိတဲ့နိုင်ငံတွေဟာရှိတော့မယ်ပေါ့နော်။ဒီနာအနိပါဖြစ်တဲ့ထိုင်းနိုင်ငံဆိုလည်းဘုရင်စနစ်ရှိသေးတာ။ကမ္ဘောဒီးယားနိုင်ငံမှာဆိုတာလည်းဘုရင်စနစ်ရှိတယ်။အဲ့ဒါလို့ဘုရင်စနစ်ရှိသေးတဲ့နိုင်ငံတွေမှာရာထူးဆက်ခံကြရတယ် သူတို့ခေပြောင်းတဲ့အခါမှာအသွင်ပြောင်းလာတွေကတော့ရှိတာပေါ့အသွင်ပြောင်းလာတယ်ဒီပစ္စယဆိုတဲ့မင်းသားဟာသူခမည်းတော်မရှိတဲ့အခါမှာသူတို့နိုင်ငံမှာသူကဘုရင်ယာဒုဆက်ခံတယ်ဆက်ခံပြီးတဲ့အခါမှာမဟာရာဇဗလိလို့ခေါ်တယ်မင်းကမင်းသားနဲ့အချီးအကျ ပွဲလန်းတဲ့ပင်ဆင်းရင်ကျင်းပပြုတ်လို့တယ်ထူးခြားတဲ့ပွဲကြီးတစ်ခုအဲ့ဒီမှာဆင်းရင်ကျင်းပတယ်အဲ့လိုဆင်းရင်ကျင်းပတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကအဲ့ဒီပရိသတ်ရဲ့အခြေအနေတွေကိုကြည့်ပြီးတော့ကြွားရောက်လာပြီးတော့ကောင်းကင်ယံကတရားဟောတော်တာဒါထူးခြားတဲ့အခြေအနေတစ်ခုပဲမဟာရာဇဗလိပူဇော်ပွဲကြီးကျင်းပနေတဲ့အချိန်မှာ ယသဗျာဟာဝိသုဏမင်းကဖန်ဆင်းပြီးတော့ယသဗျာကိုလှူဒန်းတဲ့ကောင်းကင်ယံကနတ်မြတ်တ်ကျောင်းဆောင်မှာသရေသုံးရင်ကနေပြီးယရဏပလင်တက်ကနေအဲဒီမဟာရာဇပလီကိုလာရောက်ကြတဲ့လူထုပရိသတ်ကြီးကိုတရားဟောတယ်ယသဗျာဟာတခါတခါ ချွတ်တန်းဝင်တဲ့လူရှိသည်ဖြစ်စေမရှိသည်ဖြစ်စေဝါသနာဘာကိယလို့ခေါ်တယ်တရားဓမ္မနဲ့ပတ်သက်ပြီးကြားဘူးသွားခြင်းနဲ့ကြားဘူးပါစေဆိုတဲ့အနေနဲ့အဲ့လိုကြွားရောက်ဟောတဲ့နေရာတွေဟာတော်တော်များများရှိတယ်ဒါပေမဲ့မြတ်စွာဘုရားမရောက်တဲ့နေရာရဲ့လို့တော့သိမရှိဘူး
ဖျားပွင့်လာတာကလောကသားတို့အတွက်ပွင့်လာတာဘုဟုဇနဟိတယဘုဟုဇနသုခယလို့ဆိုရတဲ့အများအကျိုးပြုဖို့ရပွင့်လာတဲ့အခါလူစုလူဝေးနဲ့လူတွေအများကြီးရှိတဲ့နေရာမှာကျွတ်တင်ပြီးတော့မြတ်စွာဘုရားကကြီးလိုက်ပြီးတယ်ဒီလူစုလူဝေးထဲမှာငါသွားပြီးတော့တရားဓမ္မချီးမြှင့်လိုက်မယ်ဆိုရင်ဒီနိုင်ငံကဘယင်းကိုယ်တိုင်ဟာ တရဏဂုံတိလာကိုစောင့်တည်ပြီးမြတ်စွာဘုရားနဲ့တရားဓမ္မတန်ဃာတွေကိုချီးညိုလေးစားတဲ့ပုဂ္ဂိုလ်ဖြစ်ရောက်လာနိုင်တယ်။နောက်တစ်ချိန်ကျလို့ရှိရင်သူကသာသနာပေါင်းဝင်ပြီးရဟန်းဖြစ်ပြီးရဟန္တာဖြစ်နိုင်တယ်။ဒီလိုအကျိုးကိုကြည့်ပြီးတော့မြတ်စွာဘုရားကကြွားရောက်လာတယ်။တချို့နေရာမှာဆိုရင်မြတ်စွာဘုရားမထင်မရှားကြွားသွားတယ်။ တမန်ယဟန်တပါးလို့ကြွပြီးတော့တရားဟောတာမျိုးလည်းရှိတယ်။တချို့နေရာကျတော့မြတ်စွာဘုရားမှရှိတဲ့အရေးချင်းတွေအသုံးချပြီးတော့ကြွတဲ့နေရာလည်းရှိတယ်။လိုအပ်ရင်လိုအပ်တယ်လို့ပေါ့။အခုရောဟိဏီရောဟိတဆိုတဲ့နိုင်ငံမှာတကယ်ကိုကြီးကြပ်ခမ်းနားလာတဲ့ပွဲသဖြင့်ကြီးကိုသူတို့ဒေသမှာကျင်းပနေတဲ့အခြေ။ပိဋကအားလုံးရဲ့အာယုံဆိုင်မှုကိုရရှိဖို့အတွက် အဲ့ဒီပိဋကတ်ထဲမှာရှိတဲ့တရဝရွေးရဲ့အကျိုးကိုမျှော်ကိုးပြီးမြတ်စွာဘုရားဟာကောင်းကင်ယံကကြွလာပြီးကောင်းကင်ထဲမှာပဲရတနာပလင်နဲ့လူတွေမြင်ရတဲ့အနေအထားမျိုးမှာတရားဓမ္မဟောပြောချီးမြှင့်သွားတယ်တဲ့အဲ့ဒါလိုချီးမြှင့်လိုက်တော့တဲရောက်လာတဲ့ပိဋကတ်ကြီးကအော်အော်တောင်းလဲ ယသဗျာပေါ်မှာကြီးညိုသရာစိတ်တွေဖြစ်ပွားပြီးတန်အံ့တော်ဖြစ်ကြတယ်။ပစ္စယဆိုတဲ့ဘုရင်မင်းကိုယ်တိုင်ပဲသာသနာတော်ကိုကြီးညိုပြီးအံ့ဩပနံထူးဆန်းတဲ့ဒီအစွမ်းတကူတွေအပြင်မှာယသဗျာရဲ့တကယ့်စစ်မှန်တဲ့အဆုံးအမအော်ရာကိုကြားနာလဲရတဲ့အခါမှာသူဟာဖခင်ရဲ့ဆုံးမတွေကို တမိုးထားပြီးတော့လိုက်နာကျင့်သုံးမယ်ဆိုပြီးရှေးဘဝကကုသိုလ်ရဲ့နှိုးဆော်မှုသူ့ရဲ့စိတ်နေသဘောထားမှတ်ကမှုကြောင့်ထိနန်းစည်းစိမ်ကိုတောင်စွန့်ပြီးတော့သာသနာပေါင်းဝင်ပြီးတော့ရဟန်းပြုတ်လိုက်တယ်။အဲ့ဒါလို့သာသနာပေါင်းဝင်ပြီးရဟန်းပြုတ်လိုက်တာရဟန်းဖြစ်လို့9ရက်လောက်အကြာမှာသူဟာ တရားဥတရားမြတ်ကိုစတင်ရရှိလာတယ်။သောတပန်ဖြစ်တယ်၊သဂရဟံဖြစ်တယ်၊အနာဂံဖြစ်လာတယ်။ဝိပဿနာတရားကိုစင်ငယ်စင်ငယ်အားထုတ်လိုက်တာတရားဥတရားမြတ်ရလာတယ်။အဲ့လိုတရားဥတရားမြတ်ရလာတာရှင်းနာအာရခြင်းမရှိဘဲနဲ့နောက်ဆုံးအဆင့်ဖြစ်တဲ့ရတ္တမေရတ္တဖို့ရဖို့ရအတွက်သူဟာအဋ္ဌိဋ္ဌံကျက်ကြီးမားစွာနဲ့ ဒီအရကမထဘူးဆိုတဲ့အဋ္ဌံကျက်နဲ့တရားထိုင်လိုက်တဲ့အခါမှာရဟန္တာဖြစ်သွားတယ်။အဲ့တော့ဒီအဋ္ဌံမှုဆိုတာမြတ်စွာဘုရားကိုယ်တိုင်ကလည်းပဲသူစတာကတ်လူတဲ့နုကနာဇွမ်းကိုဖုံးပေးပြီးတော့ယနေ့နေဝင်ရိုးရီချိန်လေးမှာတတိယဆိုတဲ့ပုံနာကမျက်စိဆုပ်လှူလိုက်တယ်။အဲ့ဒီမျက်စိဆုပ်ကို ဘောရိပင်အောင်ညောင်မေမော့လေဖျားပွင့်လို့ဘောရိပင်ခေါ်လိုက်တာအဲ့ဒီညောင်မေအောင်မှာဖြန့်ခင်းလိုက်တယ်ကဆုံလာကြီးဆိုတော့အလွန်ပူပြင်းတဲ့အချိန်မှာလက်လက်ဆက်ဆက်ရိတ်လာပြီးကစမြက်ကလေးကိုခင်းပြီးတော့ထိုင်လိုက်ရမယ်ဆိုရင်ဒါအေးတာပေါ့နော်တော်အေးတဲ့မြက်ခင်းလေးနဲ့ထိုင်တယ်ရှင်းတော့က ရှင်သေးရဟန်းတွေကမျက်ခင်းကိုအသုံးပြုလို့ရှိကြတယ်။သူတို့ရစ်ပူတော်တဲ့အခါမှာလည်းတမန်မျက်ကိုအသုံးပြုတာရှိတယ်။မျက်ကိုတံမိုးထားကြတာ။နေစာမျက်တို့ဗမာတွေကတော့မလုပ်လို့ဆိုရင်ဖျားနေကစားတင်တဲ့အခါနေစာမျက်ဆိုတဲ့ကိုယ်ရွယ်ချက်နဲ့ကိုပဲနော်။အဲ့တော့ခင်းထိုင်တဲ့အခါမှာတမန်မျက်ရှစ်ဆုပ်ကိုဖြန့်ခင်းလိုက်တဲ့အခါအဲ့ဒီမျက်ရှစ်ဆုပ်ပေါ်မှာဖျားလောင်းဟာထိုင်နေ။ ထိုင်ပြီးတော့ဒိဋ္ဌံလိုက်တယ်။ဒီ
Kilida Adwari Mako Mene, Payama Pipene, Adinia Gamataro. Pity Tion, Paya Pito Yodi Tion, Time Sovido. Deeplingo, D Tiny Jensore Niago, Pionshi Bido, Taina Mium Lodobu, Paya Pima Dinia Gatame Sore, Tatan Jene, Tatan Lightave. Every day, Tanay Chima, deepening on it, Timmy Quibi, tiny, the Niaga, Tabuya, Tabi on Lu, Managala, now shut up. Tabi on Lu Tabe, Diamond, yes of ya, do data, ne do taro, but long pain, now shut. Every Niaga, Tabu. Time later, now the mulling and the chain lima. Around them at Cheney, around let day of Payalepsi or so, Sam. Then Yalon Taina bought no, Yalon won't time be the Dian alone the net of Yapit. Era Luedi, busy, so that being Mimboa, I think I will let it. Digoro Haleve. Diato de, Diarumia and Dinia Gamatavus of your Taina, to let Diaru Yama. Eddie. To change and you go out to get it. A jowny, Bianbido Bior. Do be in locate it, Jow Bioram Hope. Do below the art okay, the Aru Belu Yagere, Sura Biopia. No? Dama Boguri swing up, paying down, getting on a body lower, eh? Paying Boama Blue Chandare, Sadish, Biogon Biolim. Do yet, Monday as a garema, Eradim Bio. တရားချင်းပြီးတော့တရားလူရလာတယ်သူရဲ့စိတ်နေသဘောဓာတ်တွေကိုထင်ရှားအောင်သူပြောတာအဲ့တော့သူဘာပြောလဲဆိုတော့ပင်စာဟဟံပပ္ပစီတောတေခောအပ္ပတ္တမာနတောသူကရဟန်းဝင်လိုက်လို့ဈာန်ဘဝကုပြောင်းလိုက်တာငါရဲ့ဖြစ်ရှိသေးတယ်တင်ငါ့ဟုတ်တာငါရဲ့ဖြစ်ရှိသေးတယ်အဲ့ဒီငါရဲ့အကြာမှာ အပ္ပတ္တမာနတောဆိုမာနတရားကိုဖယ်ရှားပြစ်နိုင်တဲ့ရတ္တဖို့ဆိုတာကိုရောက်ရှိမှုမရောက်နိုင်သေးပဲတိခ္ခပုဂ္ဂိုလ်လို့ဆိုတယ်အနာဂံဘဝကိုသူရရှိခဲ့ပါတယ်လို့ပြောတာသူမှကြံနေသေးတယ်မာနကိုပယ်ဖို့ကြံနေသေးတယ်သို့တော်သူဟာကာမရာဂရူပြဘာရာရူဆိုတဲ့ကာမဂုဏ်အာယုစိတ်တွေကိုလုံးဝရှင်းပြလိုက်နိုင်ပြီ ပြဘာရဆိုတဲ့အမုန်းစိတ်တွေကိုလည်းလုံးဝရှင်းလိုက်နိုင်ပြီအဲ့ဒီရှင်းလိုက်နိုင်တဲ့အနာဂတ်ဘဝကိုသူရရှိသွားတယ်လို့ရဟန်းပြုလို့ငါရဲ့အရာမှသူတရားလို့ရတယ်လို့ပြောတယ်နော်အချင်းယူကြတယ်တချို့လဲနှစ်ချီပြီးတော့ကျင့်ရတယ်ဟောသူကတော့ရှေးကပါရမီအခန်းရှိခဲ့တဲ့ပုဂ္ဂိုလ်ညံထက်တဲ့ပုဂ္ဂိုလ်ဖြစ်သေးတဲ့အတွက်ကြောင့် ငါရဲ့နေပဲသောတပန်တဂရကအနာဂံထိအောင်ဖြစ်သွားတယ်ဒီနေရာမှာလည်းပဲတရားဥတ္တရမြတ်ရရတယ်ဆိုတာပထမအဆင့်အနေနဲ့သောတပန်ဖြစ်တယ်သောတပန်ဖြစ်ပြီးဝိပဿနာတရားကိုဆက်အားထုတ်တယ်တဂရကံဖြစ်ဖို့အတွက်အဲ့ဒီကြမှာတဂရကံဖြစ်တယ်တဂရကံဖြစ်ပြီးတဲ့နောက်မှာဝိပဿနာတရားကိုဆက်အားထုတ်မှအနာဂံဖြစ်တယ်သူ့အဆင့်နဲ့သူ့ဝိပဿနာနဲ့သူသွားတာ ကျော်ပြီးတော့တက်လို့မရဘူးသောတပန်မဖြစ်ဘဲနဲ့အနာဂံထိအောင်သွားလို့မရဘူးအစဉ်ချင်းအစဉ်ချင်းလေကတိမြားလို့တလန်းချင်းတက်သွားတာဒါကတရားဥတရားမြတ်ဆိုတာဖာခုံတလို့ခုံလို့လည်းမရဘူးကြော်ချင်းလို့လည်းမရဘူးအစဉ်တိုင်းပဲသွားလို့ရတယ်အဲ့ဒါလို့အစဉ်တိုင်းသွားလိုက်တာငါရဲ့နဲ့သူကတဂရကံဖြစ်သွားတယ်ဆိုတော့ အနာဂံဖြစ်သွားတယ်ဆိုတော့သူဟာဘယ်ရဲ့သောတပန်ဖြစ်တယ်ဘယ်နည်းရဲ့တဂရကံဖြစ်တယ်ဆိုတာကိုတော့မပြောတော့ဘူးဇဟန်ပြုတ်ပြီးတော့ငါရဲ့မြောက်မှာသူအနာဂံပုဂ္ဂိုလ်ထီအောင်ဖြစ်သွားတယ်ဆိုတာကိုတော့ပြောလိုက်တယ်အနာဂံဖြစ်သွားတဲ့အခါမှာဒီနေရာမှာရင်သူရက်နေသလားလို့ဆိုမရက်ဘူးလမ်းမဆုံးသေးဘူးဆက်တယ်မယ်ဒါကြောင့်ဆက်တယ်ဖို့ရအတွက်သူဟာတဏိဋ္ဌာန်ကြီးမားစွာအဋ္
Viharami Bhavitata Siddhato Paniti Ahu. Tu a jongane welaide kama. Tu say sana de kup chipolagere. Jongane wimbiro deatai laide. Deatai yangani say sana de kup chilare. Babshe le le solution. Na dita, na biwaita mi. Vihara do na nikami. Nabi patan, nipa ditan, dana tangli, anuhadi. Naye, jene, nalonema, suwin nide, dreda musore, danago, nama, no name, the usui, yana, jima, dana, abjaupaho, no? Dreda musore, dana, jenema, su nide, dreda musore, di danago. No, my bien, I need the Yakalapalone. Now, data, now, Bamam Sarrow. Tinian is I, Bamam Sar. She nega, Dana Miaje, Dana Miata, Sue, and need a chunai, Mamma, and Asa. Now be with Dami, ye live without low. We had a don Nani Kami, Chonega, let Bimetrado. Now be but than anybody. Lele on Biro Leve, my Esadobu. Time Biro, Dana Goni Tiong, a Josa Atomedo. That eight hundred corre, no? A day tana, so the Palizanga, a tiga, Suezo Mimie Tana, Shati. Cosetema, Suezo Mimie Tabiro. A beyond lem lodo in it. Titi mamma. Saudi Lightao, Dayton, look at it. But Mother Galuchin, a day tana, a tea, so that me tana, shatida. Could you imagine me a machine metabus or metab? No? Edelu, a daytime beer do the agent like that come hard. Dada me won't we had at all. Tibos and I do our ten beer, the other margin and jogo at all like that come hard. Pata viriya prakama. Lola viriya. No. Abhyen hu damyago. Nain nain phesha abhyen nain nain. Lola viriya. Ye swanyi aswantati gu jilai baar. Say aaten viro chosa ato laida. Viriya sura niyama. Kahika viriya, seradika viriya. Namyoshire. Say aaten viro swe kauna seradika viriya kore. But even they load her, Kaiga, we are the corre. Kaiga, we are the loaded, say Dagale, Loamet, so do. The children, Kaiga, we are, she be, or say the diga, we are, say Daga, be all that, as she did. Adiga, say the diga, we are, Loam, show, may I in number so full, legend, let of a say, so that. Swellon lane, choosa atolite, come are. Take no waysa, no better. The Batajan with Jenlade come up, but Bazan yare, 2 years and yare, 3 years and yare. Sudotas and ya. Edilus and Eva ya beetle. Bissos and Tio yare, come are. A vain in the good river, yard. But Mazan Lusura Niyama, I own the Kuboma. Say good, then be needed, we dead, so that a dwee. I own a sin at Guamadon, ten be it, we sat out, so that Chansi, say good mook, Chansi mook. Be dee, so that the Ioboma chin and name moonet. Do Carlos, so that same be any mook, a bien, a gayed us, so that say dinner mooku ya beetle. The Ionet say Tema, Jinna Ayap Shinidao, Betamezan no corre. Eddie Betamezan a sit, shall dare come. A genuine wins our look. The Mariswan am yen like dare come. Iomogu, say poma, say goo, Iomoma, dim be a day, so that a locum load of in it. We dead so that I will pay shall I dare come. We sara biti duka ikagada di tong legune shati nine dwarao. Ayone magemagwa yati nine dwarao, dutia san lo kore. Dapa
Visara Surago Peshalabi, Piti to cut Tomu, Ekagada, Tomu never yet in Russian, Tadiasa. Tapan Pitigo Peshalabi, Tuka Ekagada, Namune Yati to Lucian, Sadotas and look for. Tuka Sura, say to him, a chinnut needed the Wally, she did. Every chinnut needed the Wally Hale, now Shakali Lupin needed. Tajamu chinnut tago web shall I day. Shall I day a kajaro? I only want my chinat halem hofu, my chinat hulem hofene, lily shoe beetle, nina ubeka swapshellar. Eri ubeka egagra nakuna lulai de kama. The mariswa ah, lon temyelar. Lon temyelalu, eri the mariswa ago, don't cha beetle. I am you right there, Nabewa, Lararu, Nabawari, Hablu, she the less, now champion beetle cheat. Now, Jumpian cheated. But we knew that no, that he weighs us to yell at. Now, Jumpian cheetah, see the Ditterani du Boire come here. Now, Jumpian cheated. Eraha, but we knew that weighs us or Dinian Kuya chimapit. Eriga nevido. Along Wayland and Nia Wapiasi, Chakwe need any, Pongwe need any, Yarigo. Tamaluri, Yasinem, Mimina in any, Yarigo. Mienyene sura seisanane, a leon chanje be chila de kama. Along with me and Dwayne. Yes, in a mea the loose, and ye mea the debasakusura with hala to yalite. Now we better not change with chenai de kama. Kiritari go long up her sharp genine, other kayasure. Waisa go lay yalite, sura. Waisa doma to yata. Puti ah. Pobi niwa da no de di weza, deva seku weza, adwa kaya weza halu. Eri, puti asa weza doma. Pamari dama su doni si jane de chua, puti ame the mesa tu so vida. Nadi gudo jao, puti ane piso abalu i. Ano su donya radi shire. Shirunga pizza sure kama, pizza pitu churema, sa ye bi, puri ame, the mesa tu sura, ye li si chara, pono. Puri asura, wesa domane bizuavalu iso. Ari, deva saku, bobe niwa dane, deva saku sure. Ti wesa nakua, tabata chinsen ne ya, absente. Adweke hasure, tadia wesa garo, vivatana lunga loma ya, absente. Adweke ya wesa ya, yan absente, lu kore. Sitago by so dobi. Ero to Hajusa atolai de kama, wisa doma yashi doare, look pure. Ero yahana pseyo name hofu, kondu bare yahanda look corre. Gilidan goyon gong dobi. Sitaga gilidari, siti ha gilidaga luyon lutare yahana muri le she did. Akujaro de wisa, sore, wisa kondu ne yahana pseudo. Do yale de ratapuga? Wesa domao, chiponzi de. Tajamolu, de wesa. Tidebu, jimala, and sala peignal. Avenian chabayare. Tide mien la de kajara. Sadu petita mbira bada, petita mbira nyan liba yare. Ero yahana, apsite sureniamale, yahana jimatujao, no? De chobo goa yahana, konuma bare. Yalove, Shahanda Robsit, Pago Nuamba, Ejara Parago Malemsu, Yana, Yahanda Boguri Yare, Swanda go to Kuara, Tuse go to nine navet a Kuashit, no? Daro, Shahanda Pien, Gose go nine novi, Puru the Niara Gose go, Shombe Nijar, no? Tavo Luria Sudanire, Sidora and Kuba, Luya Sana Bivia, Beroma Bimalemo, no? Sidora and Kuba in Lenya, Quitter Hong Hom Chin. Sidoya, Lua Line, even say no. But what in any other yawn even alone? Ero, Siana Psidolosi, say goodbye, Nain Dwavi. Say how good are any and neither. Eri Swanda Guru, Yana Rayare. Tudo Kulubiore, Wisa Domaru, Benyan Chambaru, Padita Mira, Yan Livaru, Surari, Jaro Yana, Remyabu, Chuyana, Rimayare, Sendari Budra, Shima Mogulan, Nujaro,
Visatoma, Vinyan Chauba, Vrita Mira, De Pure Habaruzwe, Eka Tawaka, Bodhi Sure, Adinyama Yadwa. Trojaro, Tawaka Rirema, Amien Zonti on Yad. Amien Zonsura, Tomari Swan Amaleve, Yeswa Vyalo, Katwa Lao on Tomari Swan Achiri, Shimokalanga. Pinya Swan Jaro, Sindari Buddha, Yeswa, Ani Pia, Ani Lauti, Katwa Lao, Piaguro Mahmi Ubo, no? Pia ye chenlo, Katwa. Sindari Buddha, Pinya ye chen, Piani Nipshedware. Shimogalangaro, the go ye chen, Pialo Nipshedware. Era, Tinabaro, Tuchare. นบาเวลุตรุสุเอรลุทีมะทีมะหาแลปิสยะมะทีหาเตโตเวสสาอนุปัตตาตุยะจูสาอัธรมุจองเวสสาตงมายะเดยานะปุคคุผิยะเดเกตันพุทธัตตะตาทนะเมสสะพะยะเยอสงมะเตยะรอริกุตุปิปิวะวะไลนะจินตงยะเดลุ อมัตติยะสกาကိုပြောခဲ့တာသူဘဝအကြောင်းကိုသူပြန်ပြောတာเนาะအဲ့တော့သူပြန်ပြောတဲ့အထင်မဲ့သူဟာရဟန်းဖြစ်လို့ငါးရက်မျောက်နေမှာပဲအနာဂံဖြစ်သွားတယ်အဲ့ဒီကနေအနာဂံဖြစ်ပြီးတာနဲ့ကြောင်းနေဝင်ပြီးတော့အဋိဋ္ဌံကြီးမားစွာထားတယ်ရင်းနေနှလုံးထဲမှာဆွဲစုဝင်နေတဲ့ကိလေသာကိုမထမဖယ်ရှားနိုင်ခြင်း สาเลมสาอูยีเลมตาอูดิจองเนี่ยแลไม่ทั่วผู้ไอ้แลไม่เอผู้ไม่ยามนี่จุบันอัธรเมย์สุดเลยซวยลงหน้าเนี่ยจุบันอัธรไล่ได้คําหายานะဖြစ်သွားတယ်ဒါကြောင့်မို့သူလူတရားထုတွေရခြင်းလို့ရှင်သူလူကြိုးစားအထောက်ကြပါလို့ဆိုတယ်သဘောမျိုးမတ္တရာစကားမှာပြောတာဖြစ်တယ်မကြိုးစားဘဲနဲ့တော့ဘယ်အရာမှမရဘူးလို့သူဆုတ်လို့တာပေါ့เนาะဒါကပစ္စယမထေမြတ်ရဲ့ အမတ်တရားစကားနောက်ဘာကုလမထေမြတ်ရဲ့မတ္တရားစကားကြည့်အောင်ဘာကုလဆိုတာအနာမဲ့သူရှင်ဘာကုလို့သူတွေကပြောကြတယ်ယောဂဝေဒနာကင်းတဲ့နေရာမှာတော့စံထားရမယ့်ပုဂ္ဂိုလ်တူပဲသူကဘာကြောင့်ယောဂဝေဒနာကင်းတာတော့လို့ဆိုရင်သူ့ရဲ့အတိတ်ဘဝတွေနဲ့ပတ်သက်မှုရှိတယ် သူဟာဒီနောက်ဆုံးဘဝကနေပြန်တွေ့လိုက်မယ်ဆိုလို့ရှိရင်တသင်ခြေနဲ့ကမ္ဘာတသိန်းရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ပါရမီစတင်ပြီးတော့ဖြည့်ခဲ့ပြရိယခဲ့တာတသင်ခြေနဲ့ကမ္ဘာတသိန်းအနောမထသည်မြတ်စွာဘုရားပွင့်တယ်သူဘဝဟာလည်းအဲ့ဒီကစလာခဲ့တာသူကသို့တော့သူစုပ္ပန္နာကဒီတမန်သူစုပ္ပန္နာကယောဂဝိရဏကင်းဖို့ပဲစုပန်ခဲ့တာ ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကြတော့အက္ခတဝကတပိထိတ်တန်းတပိဖြစ်ဖို့စုပန်ခဲ့တာစုပန်ပြီးတော့ပါရမီဖြည့်တာသူကအဲ့ဒီအနောမဓာတ်တိလို့ခေါ်တဲ့ဒီဒီကဘာကနောက်ဆုံးပြန်လိုက်တဲ့အခါမှာတိအသင်ခြေနဲ့ကဘာတသိတိအသင်ခြေဆိုတာကဘာပေါင်းဘလောက်ကြာတယ်ဆိုတာအရေအတွက်မရှိလို့ အရေးအတွက်ကိုမှတ်သားမထားနိုင်လောက်အောင်ကြာလို့အသင်ခြေတစ်ခုလို့တတ်မှတ်တာဖြစ်တယ်အဲ့ဒီတိအသင်ခြေနောက်မှာကဘာတသိအနောဝရတိမြတ်စွာဘုရားမပွင့်ခင်သူလူဖြစ်တယ်လူဖြစ်ပြီးတော့သူရဲ့လူရည်ရဲ့ဇယိုက်တဘာဝဟာလေဩစွာလူဘဝမှာမနေခြင်းလို့ယသိယဟန်ဝတ်ပြီးတော့ဟိမန္တတောင်မှာယသိဘဝနဲ့သွားနေတယ် အဲ့ဒီလိုယသိဝတ်ပြီးတော့နေထိုင်တဲ့အချိန်မှာပဲလောကမှာအနောမဓာတ်တိမြတ်စွာဘုရားပွင့်လာတယ်ပွင့်လာတဲ့အခါမှာဘုရားပွင့်တဲ့သတင်းကြတော့ဘုရားကိုကြည်ညိုပြီးတော့သူမြတ်နိုးတယ်အဲ့ဒီမှာတရက်တော့အနောမဓာတ်တိမြတ်စွာဘုရားဟာဘိုင်းနာယောဂဖြစ်တယ်လေနာယောဂဖြစ်တယ်အဲ့ဒီလေနာယောဂဖြစ်တဲ့အခါမှာသူကတောထဲမှာနေတဲ့ယသိဆိုတော့ဆေးပင်ဝါးပြီးနေသိတော့ တော်တဲ့ကဆေးပင်ဝါးပင်နေနဲ့မြတ်စွာဘုရားယောဂပျောက်ခင်းအောင်ကုသပေးခဲ့ဘူးတယ်ကုသပေးပြီးတော့ဆုတောင်းတယ်သူ့ဘဝတွေမှာယောဂဝေဒနာမဖြစ်ရပါလို့ဤလို့
Jamma mu ya wa lo ilo. Sudong e. Payago yoga ku baby sudong na no. Eriga nevido. Tire ka du jamma pshede. Jamma piga nevido. Lubi pshelai na bi pshelai ne. Maye madrone ne kabari ma. Lu pshelai na pshelai ne. Te den che de ku kondwa bido. Now. Tuwaha bema piambola bianda le lusue. But you motor up your sophia, kabata day. When I would have removed Ramyasavia. Gorma Yasavia let him ah Maha Tawaka of Shipshi, shut down window at a Boguri. A Miazu hack about the thing about me figure at Boguri Jibe. Canillo Caniara him hofuno. Kaba won't the thing about me, Shipido ma. Gorma Yasavia let him ah shut down window. Error say I'm a bienne. Toya Omaki, she did. Kiyara say Alma. Anyway, remote Ram Yasavyago, Damo Surongi Piyabo, Eddie Piyama, Sudongaja, Adi, you and Mahadawagari, Aloha. Eddie remote Ram Yasavya letema, Shahandavago, D. Nayoga Kinne Kondu with the Shaham Shim Yasavya, be that lemma, Chimwambi, it rebwe do that, pwe. Where two ชิจูราကိုသူတွေးလိုက်ရတဲ့အခါမှာနောက်ဖျားဒီမှာအခုလို့ဒီပုဂ္ဂိုလ်လူကျမ်းမာတဲ့နေရာမှာဣတရေဘွယ်သူရရှိတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤလို့စပြီးစုပန်တာအဲကြရမှာသူစုပန်တာကဘာတသိမ်းကြမှာစုပန်ခေါ်တော့ကတော့တမန်ယောဂဝိရဏကေမောလောက်ပဲစုပန်တယ်နော်အဲ့တော့ကဘာတသိမ်းမှာသူစုပန်ခဲ့လို့နောက်အဲ့ဒီကနေပြီးကိုယ်စက် တကပါမှာဝိပဿနာမြတ်စွာဘုရားပွင့်တဲ့အချိန်မှာဘန္ဓုမတိမြို့မှာလူဖြစ်ပြန်တယ်ဘုရားနဲ့ဆုံစည်းပြန်တယ်အဲ့ဒီမှာလဲတန်ဃာရီဟာမြက်ပင်တွေကအပွင့်တွေပွင့်ပြီးတော့အဲ့ဒီမြက်ပွင့်တွေမြက်ပင်ကထွက်လာတဲ့ဝတ်မုံတွေချောင်းမို့လို့ယောဂတမျိုးဖြစ်တယ်အခုခေတ်ပိုလန်ယောဂဆိုတာမျိုးလို့ဖြစ်လိမ့်မယ်နော် တိပိနေပါရီကနေအပွင့်နေပွင့်လာတဲ့အခါမှာယောဂတစ်ခုဖြစ်တတ်တယ်တော်တယ်မှာအစိတ်ပင်နေပါရီအလိုဟာသူကတော့မြက်ပင်နေကနေအပွင့်ပွင့်ပြီးတော့ဖြစ်ပေါ်လာတဲ့ယောဂါဆိုပိုလန်ယောဂမျိုးဖြစ်လိမ့်မယ်နော်အဲ့ဒီယောဂဖြစ်တဲ့အခါမှာသူကဆေးဝါးဖော်ဆက်ပြီးတော့ယန္တိကိုယောဂပြောင်းအောင်ကုသပေးခဲ့ဘူးတယ်တဖန် အဲ့ဒီကနေတန်တရားလဲလာပြီးတော့ကသဝမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာကျောင်းဟောင်းကြီးတစ်ခုတွေ့တယ်အဲ့ဒီကျောင်းဟောင်းကြီးကိုပြင်ဆင်ပြီးတော့ဥပုပ်ကျောင်းဆောင်တစ်ခုအဖြစ်အသက်ဆောက်လောက်တာတို့လှူဒန်းတာတို့အဟောင်းပြင်တာအသက်ရှည်တယ်လို့ပြောကြတယ်နော်အဲ့ဒီခေတ်တုန်းကဟောင်းနှံပျက်စီးနေတဲ့ကျောင်းကြီးကိုသူဟာပြင်ဆင်ပြီးတော့ဆောက်လောက်လှူဒန်းခဲ့တယ်တဲ့ကသဝဘုရားလက်ထက် အဲ့လိုလုတ်ခဲ့တဲ့ကုသကောင်းမှုတွေနဲ့ဂေါရမမြတ်စွာဘုရားမပွင့်ခင်နေမှာကောတံပီကောတံပီမြို့ဆိုတာကနေ့အိန္ဒိယနိုင်ငံမှာအန်လာဟဘတ်လို့ခေါ်တယ်အဲ့ဒီအန်လာဟဘတ်နာမှာအန်လာဘတ်မြို့ကယမုနာမြင့်နဲ့ယမုနာမြင့်နဲ့ခင်းကမြင့်နှစ်ခုစုံတဲ့နေရာမှာရှိတယ်အဲ့တော့ရဘူးတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ဘုရားဘုရား နောက်ပြီးတော့အဲ့ဒီယမုနာမြစ်ဆုံတဲ့နေရာတွေမှာဒီတတ်မဟာဆိုတဲ့အဆောက်အဦးကြီးတွေရှိတယ်နော်ကဘာကျော်အဆောက်အဦးကြီးအဲ့ဒီသူကဂေါတမီမှာလူဖြစ်တဲ့အခါမှာယမုနာမြစ်ခင်းကမြစ်မြစ်ဆုံမှာသွားပြီးလူဖြစ်တယ်အဲ့ဒီမြို့မှာလူဖြစ်တော့သူတို့ရဲ့ယုံကြည်ချက်အားလျော်စွာ ကလေးလေးမွေးလာတဲ့အခါမှာခုချိန်လိုအိမ်ထဲမှာရေချိုးကန်းနဲ့ဘာနဲ့ရှိတာမှမဟုတ်တာအဲ့တော့ရေချိုးရင်မြစ်ဆင်းချိုးကြတာဟုတ်အဲ့တော့ကလေးလေးကျမ်းမအောင်လို့ဆိုပြီးတော့ယမုနာမြေနဲ့ဆေးကြောမယ်သူရဲ့မိခင်ကကလေးလေးကိုပွတ်ချပြီးတော့ယမုနာမြေထဲဆင်းပြီးတော့ကလေးလေးကိုယမုနာရေနဲ့ဒီရေချိုးပေးတာရေချိုးပေးတဲ့အချိန်လေးမှာ ငါးကြီးတကောင်ကပြုတ်ခနဲ့ရောက်လာပြီဒီကလေးလေးဟတ်သွားတာငါးပိုက်ထဲရောက်သွားတယ်နော်အဲ့ဒီငါးက
Kalilego Hatwa Biro, Berion, do a song sendar or solution. Paranaditian song sendar. Paranaditian yodar. Time di Galilea to a Jan Apsime Boguli Suro. Do ye swanago good gang a light song show de dredge on? I am sat him at Dumadeu. I invite him at Yautuabi. I am a Menina Matane. Tigalili, you like Korea, do Menina Matane, King of Yigo Yautara. King of Yigo Yau, Domi Doya, ငါကြီးကကြီးတော့ဒီကောင်ကြီးကိုဒီတိုင်းပဲဖမ်းသွားပြီးတော့ရှောင်းနေအခါမှာဗာရဏသီတထေးကတော့ကဟာဒီငါကြီးသူ့ရောင်းမဆုပ်ပြီးတော့ငါကြီးအကောင်လိုက်ကိုဝယ်လိုက်တာဝယ်ပြီးတော့ခါတိုင်းတော့အိမ်ကလူတွေကိုတုံးခိုင်းတာဒီနေ့တော့သူကအိမ်ကလူတွေမခိုင်းဘူးဒီငါကြီးကိုသူကိုယ်တိုင်ဖိုက်ခွဲမယ်ဆိုပြီးတော့ခွဲလိုက်တယ်အထက်ထဲကကလေးလေးပြတ်တယ်ထူးထူးဆန်းဆန်းနော် အဲ့ဒီမှာအသက်ရှင်ရဲ့ကလေးလေးငါးဖိုက်ထဲကရတယ်ငါးဖိုက်ထဲကရတော့ငါတော့ตาလေးရပြီဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီအဲ့ဒီသတင်းကိုဟိုးကောတံပီကမိဘတွေကသတင်းကြတော့ငါတွေကကလေးလေးရတဲ့ဆိုတာဒါတို့ကလေးဖြစ်မှာပဲဆိုလိုက်လာကြတယ်လိုက်လာတဲ့အခါကျတော့ဒီကလည်းငွေပေးဝယ်ထားတာလေငါ့ကိုအဲ့တော့မပေးနိုင်ဘူး တရားယုံရောက်တယ်တရားလည်းမပေးဘူးဟိုကလည်းပဲငါတို့သားဆိုပြီးတော့တင်းတောင်းနောက်ဆုံးမှာတရားသူကြီးကဘယ်လိုဆုံးဖြတ်တုံးဆိုတော့နှစ်ဦးစလုံးပိုင်စေဆိုပြီးတော့ဆုံးဖြတ်လိုက်တာနောက်ဦးစလုံးကပဲတလှည့်စီမွေးမြူစီလို့ဆုံးဖြတ်လိုက်တော့အလုံးကလက်ခံသွားပြီပါရဏသီတထေးကတစ်ချိန်မွေးမြူပြီးတော့ကလေးလေးကိုဆောင်းလျှောက်တယ်မိဘအရင်နေကလည်းပဲ တချိန်ဆောက်ရှောက်တယ်ဥပမာမဲ့တလားစီတို့နှစ်လားစီတို့ပေါ့နော်ခွဲရန်ချပြီးတော့သူတို့ကထင်းသိဆောက်ရှောက်ဒါကြောင့်မို့လို့မိဘအရင်ဖြစ်တဲ့ကောသမီကမိဘတွေကလည်းဆောက်ရှောက်တယ်မွေးစားဝယ်ယူလိုက်ရတယ်မွေးစားမိဘဖြစ်တယ်ဗာရဏသီယမိဘတွေကလည်းဆောက်ရှောက်လို့သူ့ကိုဘာကုလမိသားစုနှစ်ဦးရဲ့ဆောက်ရှောက်ခံအားလို့ဘာဆိုတာနှစ်ကုလဆိုတာအမျိုးဘာကုလ ไอ้หนองซุนคู่เนี่ยสร้างช่องหมู่ก็คันยะได้ปกโกผิดนามเมชี้ตัวเลยเนาะฉันน่ะเรตุหาบารณดีหนีไล่ผ่องเนี่ยสันเด็ดบีหลีเนี่ยสันเด็ดบีรอกอตัมมีตั้วแลไล่กอตัมมีหนีไล่บารณดีส่งลาไล่เนี่ยอะแท้เนี่ยอ้อมเนี่ยเอ้อหลุแห่แลพี่รอตุหา ရောဂါဝေဒနာမရှိဘဲနဲ့ပဲကတိကျမ်းမှာမှာအဲ့လိုနေလာလိုက်တာအသက်80ထိအောင်ရောက်တာအသက်80ဆိုအဖိုးကြီးဖြစ်ပြီပေါ့နော်အိမ်တော်ကြလာပါလားတော့မသိဘူးအဲ့ဒီအဖိုးကြီးဖြစ်လာပြီသူ့ကိုပြုစုယူရရင်ကနေပြီးတော့သူဟာရက်စော့ဖျားနဲ့တွေ့တဲ့အခါမှာအသက်80ရောက်တော့တရားနာရတဲ့အခါမှာသူဟာဘုန်းကြီးဝတ်လိုက်တာ တက်ရှိစေမှာဘုန်းကြီးဝတ်ပြီးတော့ဘုရုဇင်ဘဝနဲ့ခொနည်းရဲ့ပဲရဟန်းဝတ်ပြီးခொနည်းရဲ့ပဲကြားတယ်ရှင်းရမြောက်ကြတော့ရဟန္တာကြီးဖြစ်သွားနော်ကျင့်ကြံကြို့သူကတကယ်ကိုတက်တက်တာတာယောဂဝိရဏလည်းမဖြစ်ဘူးအစ်မတန်မှချမ်းသာတယ်ဆွေတွေမျိုးတွေကဝိုင်းပြီးတော့ယူရထားတာတနေ့တောင်သင်္ကန်းဘယ်နဲ့တည်းလဲတယ်လဲတော့မသိဘူးနော် ဟိုကပေးတဲ့သင်္ကန်းတွေကပေးတဲ့သင်္ကန်းထဲလဲနဲ့ဝတ်ပြီးတော့အတော်ကိုချမ်းသာတဲ့ပုဂ္ဂိုလ်နာစီချောင်းစုကစာပြီးဘာမှမဖြစ်ဘူးတဲ့သူတက်80အဲ့ဒါလူနေပြီးတော့ရဟန်းဘဝနဲ့မှာတက်80တကယ်လို့သက်ထရ60ရှိတယ်လို့ပြောတာလူဘဝနဲ့က80အဲ80ပြီးမှဖုန်ကြီးဝတ်တယ်ဖုန်ကြီးဘဝနဲ့က80 ပါကုရတုတ်တန်ဆိုတာတီးတန်ရှိတယ်အဲ့ဒီမှာသူကအလုံးကိုချမ်းချမ်းသာသာနေပြီးတော့ပြိဋိဘံစံနဲ့ခါမှလည်းပဲထိုင်ရက်ပဲဘာယောဂမှမဖြစ်ဘဲနဲ့
Sandhwaba Winsabi, a soma, Brenivan Sandhwar. Hello, at that day, Charles says, Gorwa Burai, the beauty, Dema, at that she is on Boko. She and Nurudaga, that day, Angase, do it to say yore. She and Narushi, my Gadavaru, at that day, Nese. Yes, of young, I should say, she. Shindari Bodhularu Barua Kunasenga Kunase Jo Laupe Rinivan Sandwaja. Erlu Tibugua that she is um shide. Yoga Viranale Kinsum Shidi Dwajao. Yes of Yaga. Tu Sudong Ere Daime Yoga Viranakin and Yamaro. Tu Chare Idere where we are a bugupide. Ero Tibagula Matimyaha. Tadanaroma, need to in la tinshare. Chama renia male, samyabuku pite. Ponji renia male, samyabuku pite. Yoga virunari, kimbiro. Tuha. Lubuane, deshese. Yamuane, deshese. Nea bono, dea chause. The dancy get a buku. Amidama, two chare buku do chicker. Erima. Amade has a gun in it. Over a pire. Do I over a pire, capabiros? Do over a pira, Madame Madazia con, no? Your bobby, Karania, ni bisado, cartu mesati. Do cardo, tandadi, tana, bisasa, nucabati. Loading, load, loading, sozo, sisi, loaded. No? Bobby, Karaniani. Ngeron lowa me lo ko ngeron lo. Myesi kaung nong lowa me lo de myesi kaung nong lo. Chamma rong lowa me lo de chamma rong lo. Taung shwe myaw shwe ma shwe ne. Ma a de bu de ba de chaw ma pya ne. Lo tin lo thai de lo ko so so si si lo de. Ai so so si si ma lo phe ne. Naw ma lo chin de pogo. A chain shwe shwe twa de pogo. Di ni lo ma a de bu na pya cha. Na pya ma a de bu. Naw ye cha ma. Now ye le Mahadevu now la chum. Now la Mahadevu now nipma. Dinido Mahadevu ne. Loka luri ha. Siya shui la shui. Ne shui li shita te po. No? Niti yao no shui dira. Yuri ha shui shui la ke jara. Ero lodin lodai de lodi hu. Jojo tinne nga loa maari hu. Malokwe ne shui shui la re bukuri ha re. Nao songja lo shi. Nga malomi ra maali jen so vira. ແລະເນາະມາເລົ່າຖ້າມາມີດີຈင်းສຸບີ້ເນາະນောင်ຖ້າປູບັນຍັດຖັດເດເດຍາດິນຍາໄດ້ແຂວນຍີດີກະແລ້ເລັດເລັດສົງຊົງຕໍ່ຖັດເດເນາະຊໍຊໍຊີຊີຈູຈູຕິນນິນລົ້ວມາແລ້ເລົ່າດີຊໍຊໍຊີຊີຈູຈູຕິນນິນແມ່ເລົ່ານောက်ມາບໍ່ເລົ່າຊິນແນ່ນောက်ມາເລົ່າແມ່ສູ້ລູຊິຫຍັງກໍຍາດິນຍາໄດ້ແຂວນຍີດີສົງຊົງໄດ້ແມ່ ဆုံးရှုံးရုံနေမကဘူးအဲ့ဒီကြတော့မှနောင်တပူပန်ရတာမလုံးမိရင်မလုံးမိခဲ့တာမှားလိုက်တာဖြစ်သွားပဲအဲ့ကြပါအမတနိုင်တော့ပြီးပြီသူ့ဘဝကိုသူကပြောပြတယ်သူဟာလုံးတဲ့လုံးထိုက်တဲ့အလုပ်တွေကိုလုပ်ခဲ့တယ်နော်လုပ်ခဲ့လို့အဲ့တော့သူရဟန်းဖြစ်တာနောက်ကြလားလို့မေးမယ်ဆိုလို့ရှင်တော့တမန်ပုဂ္ဂိုလ်တွေအနေနဲ့ကြည့်မယ်ဆိုရဟန်းဖြစ်တာနောက်ကြ သို့သောသူရဲ့ကျမ်းမာရေးနဲ့ပါလဲဆိုလူဘဝလဲအာရအောင်နေတယ်ဖုန်ကြီးဘဝလဲအာရအောင်နေတယ်နော်အာရအောင်နေမကောက်ပြင်းတောင်ပြင်းသွားလဲအောင်မထင်ဘူးအဲ့တော့ဟိုတချင်းဆိုတာသူ့ကြည့်ပြောတာလားပြင်းတောင်ပြင်းသေးတယ်ဆိုနော်အသက်ကြီးကဒါရှိတာဟုတ်အဲ့တော့လူဘဝမှာလဲအသက် 80 ကျဲရမှာလို့เนาะပြင်းနေအောင်နေရတယ်အဲ့ဒါသူကြိုးကြိုးတင်းတင်းလှုပ်ခက်လို့ဖြစ်တာတဲ့ဒုတ်တင်းလှုပ်ထက်တာလို့လှုပ်လို့အဆင်ပြေခဲ့တာဆိုပြီးတော့သူကပြောတယ်သူကမမှန်တာပြောတာမဟုတ်ဘူးတဲ့အဲ့ဒါကြောင့်မို့လို့စကားပြောရင်လည်းတတိထားတဲ့ယဉ်ညိကရိယာတန်ညိဝရီကိုလှုပ်ထားဟုတ်ပဲကိုပြောတဲ့ယန္နကရိယာနတ္တံဝရီ ကိုမလုတ်ဖဲနဲ့ဘယ်တော့မှမပြောနဲ့တဲ့ကိုလုတ်တာပဲကိုပြောတယ်သူအားရလို့လုတ်ခဲ့တယ်
အဲ့ဒီကိုလှုပ်တာကိုပဲကိုပြောရမယ်ကိုမလှုပ်ရင်ကိုမပြောနဲ့တဲ့။နော်အဲ့ဒါတတိပေးဆုံးမှာလောကလူတွေကကိုမလှုပ်ဖဲနဲ့လည်းပြောတတ်ကြတယ်။နော်ကိုမလှုပ်ဖဲနဲ့လည်းပြောတယ်။ဒီပြောတဲ့တိုင်းလည်းလှုပ်ချင်မှလှုပ်တယ်။ဒါမို့ယဉ်ညိကရိယာတဉ်ညိဝရီလှုပ်တာကိုသာပြောပါတဲ့။ယန္နကရိယာနတ္တံဝရီမလှုပ်တာမပြောနဲ့တဲ့။ မလုတ်ဖဲနဲ့မပြောနဲ့တဲ့အကရွန်တံဘာသမန္နာမလုတ်ဖဲနဲ့အပြောသမားတက်တက်ဆိုတာကိုပရိဇာနန္ဒီပန္ဒိတာအသိဉာဏ်ရှိတဲ့လူကဒီလူဟာအပြောသမားတက်တက်ဖဲဘာမှလည်းမလုတ်ဘူးဆိုတာသိတယ်တဲ့ကိုယ်ကအဲ့ဒါအပြောသမားလို့ပြောခံရလိမ့်မယ်တဲ့နော်အလုတ်မလုတ်ဖဲနဲ့အပြောတက်တက်ဖဲဆိုတာကို တကယ်စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသိလိမ့်မယ်တဲ့။ဒါကြောင့်မလှုပ်ဖဲနဲ့မပြောပါနဲ့ဆိုပြီးသူကဘာပြောတော့ဆိုရင်သူဟာလူဘဝနဲ့သက်ရှိစေချမ်းသာသာခံစားရတယ်။ရဟန်းဘဝနဲ့လည်းဒီပုရုဇဉ်ဘဝနဲ့ခொနည်းပဲကြားတယ်။ရှင်းရမြောက်မှာရဟန္တာကြီးဖြစ်သွားတယ်။ဆိုတော့သူ့အတွက်မှာလူလေးသေးမရှိအောင်ချမ်းသာသူခါတွေကရတယ်။အဲ့ဒီအချိန်မဲ့ လူဘဝချမ်းသာတာတွေရောဘုန်းကြီးဘဝချမ်းသာတာတွေရောဒီချမ်းသာတာတွေဟာနိဗ္ဗာန်ချမ်းသာလောက်မချမ်းသာပါဘူးတဲ့ဒီခုံးချုပ်အနေနဲ့ပြောလိုက်တာတော့ပါတော့သူခံဝတ္တနိဗ္ဗာန်တမ္မတမௌဒ္ဓထေတိတံမြတ်စွာဘုရားလမ်းညွှန်ပြတာတဲ့နိဗ္ဗာန်ဆိုတာဟာအလွန်ကိုချမ်းသာတဲ့တရားဖြစ်ပါတယ်ဟုတ်ပြီနိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ဆိုတာဟာဘဝမရှိဘူးခန္ဓာမရှိဘူး ခန္ဓာမရှိဘူးဆိုကြရခန္ဓာနဲ့ပတ်သက်တဲ့ဒုက္ခတွေမရှိဘူးခန္ဓာရှိရင်ဘာဖြစ်လဲခေါင်းကိုက်တယ်ဘိုင်းနာတယ်ဘိုက်စားတယ်ဆိုတာလည်းရှိအောင်မယ်နော်ဘိုင်းနာတာတွေခေါင်းဘိုက်စားတာပါသေးတယ်နော်အဲ့ချင်းနေတို့ပြင်းနေတို့ဆိုတာတွေလည်းခန္ဓာရှိတဲ့ပုဂ္ဂိုလ်တွေအဲ့တော့ဘိုင်းနာတာလည်းမရှိဘူးဘိုက်စားတာလည်းမရှိဘူးပြင်းနာလည်းမရှိဘူးခန္ဓာမှမရှိတာအိုရာလည်းမရှိဘူးနာတ
ဖြူစရာစွဲမရှိလို့ဆေးရမစိုးအောင်အာကုန်းကုဒုက္ခတွေဘယ်လောက်တက်တာသွားတယ်ဆိုတာဒါကြောင့်သူတုခံဝတ္တနိဗ္ဗာန်တမတမုဒ္ဓဒေတိတံမြတ်စွာဘုရားလမ်းညွှန်ပြတာတဲ့နိဗ္ဗာန်ဆိုတာဟာအလုံးကိုချမ်းသာတာပဲဘာဆိုဘာမှလောက်စရာမရှိတဲ့ဒုက္ခဆက်ဆက်ဖြစ်တယ် အတောကံဝိရဇံခေမံယထဒုက္ခနိရောဓတိအဲ့ဒီနိဗ္ဗာန်ဆိုတဲ့အရာဟာနိဗ္ဗာန်ဆိုတဲ့ချမ်းသာဒုက္ခကိုရရှိတဲ့ပုဂ္ဂိုလ်ဟာအတောကံဘယ်တော့မှစိုးရိမ်စိတ်တွေနဲ့နေရမှာမဟုတ်ဘူးလူ့ဘဝဆိုတာစိုးရိမ်ရတယ်လေလူတိုင်းလူတိုင်းဟာစိုးရိမ်စိတ်ရှိတယ်ပစ္စည်းရှိတဲ့ပုဂ္ဂိုလ်ကပစ္စည်းအတွက်စိုးရိမ်နဲ့သာသမီရှိရင်နဲ့သာသမီအတွက်စိုးရိမ်နဲ့နော်ပိုင်ဆိုင်မ
ကျောင်းကဖြစ်မလားဘာဖြစ်မလဲညာဖြစ်မလဲစိုးရိမ်နေကြတာပဲကျမကြီးအတွက်စိုးရိမ်ရတယ်စားစရာမရှိမှစိုးရိမ်ရတယ်စိုးရိမ်စရာတွေကအများကြီးနိဗ္ဗာန်ကျတော့အဲ့ဒါတွေဘာတစ်ခုမှမပူနဲ့တဲ့အတော့ကစိုးရိမ်စရာဆိုတာဘာတစ်ခုမှမရှိတော့ဘူးခန္ဓာရှိလို့စိုးရိမ်နေရတာခန္ဓာမရှိဘူးဆိုရင်စိုးရိမ်စရာဘာတစ်ခုမှမရှိဘူးတဲ့ဝိရစကိလေသာဆိုတဲ့မြူးမုံတွေလည်းဘာတစ်ခုမှမရှိဘူး အညစ်အကြေးတွေဘာတစ်ခုမှမရှိဘူးတန့်စင်အမြဲတမ်းထာဝရတန့်စင်နေတဲ့နေရာဖြစ်တယ်ခေမဒုက္ခပိမဲ့ပိရိယန္တိအနိယေတိဘာတစ်ခုမှမရှိဘူးဒါကြောင့်ခေမထာဝရငြိမ်းချမ်းနေတယ်ယထဒုက္ခနိရောဓစတိအဲ့ဒီနိဗ္ဗာန်ဆိုတာလူတွေသိတဲ့ဆင်းရဲဒုက္ခတွေရောလူတွေမသိတဲ့ဆင်းရဲဒုက္ခတွေရောအလုံးဟာဘာတစ်ခုမှမရှိတဲ့ချုပ်ငြိမ်းသွားတဲ့နေရာသာဖြစ်တယ် အဲ့ဒီနိဗ္ဗာန်ဟာအလုံးကိုချမ်းသာတယ်လို့ရှင်ဘာကုလကအခုလို့အမှတ်တရစကားကိုပြောတာเนาะအဲ့တော့သူရဲ့အမှတ်တရစကားဟာမိမိတို့အတွက်ဘဝသင်္ကန်းစာဘာယူလို့ရသလဲလို့ဆိုရင်ကျွတ်တင်ပြီးတော့လုံးတဲ့လုံးထက်တဲ့အလုပ်တွေကိုကျွတ်တင်ပြီးတော့လုပ်ပါစောစီစီလုပ်ပါနောက်မှလုံးချင်တယ်လို့မထားပါနဲ့ရက်မရွှေ့ပါနဲ့အချိန်မရွှေ့ပါနဲ့
ကျွတ်တင်ပြီးတော့လုံးမလုံးဖဲနဲ့အချိန်ရွှေ့နေမယ်ဆိုရင်ရတဲ့ရလိုက်တဲ့အခွင့်အရေးတွေဆုံးရှုံးပြီးနောက်ဆုံးမှာနောင်တရရတဲ့အနေအထားမျိုးထိရောက်နိုင်တယ်ပြီးတဲ့အခါမှာကိုမလုံးထားကိုမပြောနဲ့လုံးထားကိုသာပြောမလုံးဖဲပြောလို့ရှိရင်ဒီလူကလေပဲလို့ပြောခံမှာပဲဖြစ်တယ်ပေါ့နော်အပြောသမားပဲလို့ပညာရှိတွေကကိုယ်သိကြလိမ့်မယ်တဲ့နောက်ဆုံးပိတ်မှာတော့ လောကမှာအချမ်းသာဆုံးဆိုတာကမ္ဘာလောကထဲမှာရှာလို့မရဘူးနိဗ္ဗာန်သီတာလည်းအချမ်းသာဆုံးနေရာဖြစ်တယ်ဒုက္ခတွေအလုံးချုပ်ငြိမ်းသွားတယ်ဆိုရင်ဇာမရှိဘူးကိလေသာဆိုတဲ့အမိုက်တရားတွေမရှိဘူးဘေးရန်ခတ်သိမ်းနေအလုံးကင်းငြိမ်းနေတယ်အဲ့ဒီနိဗ္ဗာန်ဟာအလုံးကိုချမ်းသာတယ်အဲ့ဒီနိဗ္ဗာန်အတွက်ကြိုတင်ပြီးတော့လှုပ်ကြလို့တိုက်တွန်းနှိုးဆော်တာဟာရှင်ဘာဂုလရဲ့မှတ်တရားစကား
ဒီနေ့ပြည့်စရာမထေမြတ်နဲ့ရှင်ပါကုလမထေမြတ်တို့ရဲ့အမှတ်တရစကားနာယူမသားကြပြီးနေမိမိတို့ဘဝမှာတန်ဖိုးရှိတဲ့အသည့်တွေကိုရရှိအောင်ကြိုးစားအထောက်ကြအမှဖြစ်တယ်လို့ကိုယ်စီကိုယ်စီသိရှိနားလည်ပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာဖေးယံကွာဖေးယံကွာချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာဖေးယံကွာဖေးယံကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံငြိမ်းချမ်းကြ ပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာ လူရဆန္ဒပြေပါစေလူရဆန္ဒပြေပါစေဓမ္မောတရံပြိဝိတဝါနဝိသာတဗ္ဗေတမုဟတအာဇရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောကိမြောက်ကြည်အေတရားစေကိုပြိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့် ဝိသာသဗ္ဗေပူဇာညံ့တော်ကိလေသာဆေအတောက်ဟူသမ ्या တို့သည်တမုဝတ္တပိဉ္စဘဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်တွင်ပြောက်ပေမယောင်ပေဖြောက်အကုန်သည်ဟွန်တုစစ်စစ်မသွေဖြစ်ကြပါစေကုန်သတည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘောင်ကိလေသာဟုပုခသိင်ကင်းကြီးရာအစစ်ဖြစ်ပေထသော နေဗန္နနေဗန္ဟုခေါ်အေးမြူတော်သူသာရဝတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြင့်၍မလင့်ဘုံသေးဆက်ရောက်တော်မူကြပါစေကုန်သတည်းသာဓုသာဓုသာဓု ကျေးဇူးရှင်ဆရာတော်ဘုရားကျွန်ဤလှူဒါန်းမှုအစုစုတို့ကို32ပုံကျင်လည်ကုန်သောလူနတ်မြမဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်ရေဇက်သွန်းချဝိမြလိုကြသည်ဖြစ်ပါ၍ရေဇက်ချတရားချင်းမြတ်တော်မူပါယံခြေတော်အစုံဥခိုက်၍ရူသေးစွာလျှောက်ထားအပ်ပါသည်ဘုရားအလံဆိုကြ
Simpaya. Simpaya. Ya Dvijo Rudhi. Ya Dvijo Rudhi. Dhamma Adinyam. Dhamma Adinyam. Yashima Dhalim. Yashima Dhalim. Nevan Chandhagu. Nevan Chandhagu. Yama Pyu Naiva Dhoja. Yama Pyu Naiva Dhoja. Dhamma Adinyam. Dhamma Adinyam. Yashi Zeyam. Yashi Zeyam. Shidhan Jaliye. Shidhan Jaliye. Dhamma Adinyam. Dhamma Dabin Shiyin Jinpa Shiyin Jinpa Yulu Jaiwi Yulu Jaiwi Amada Dana Amada Dana Dhamma Dana Dhamma Dana Deya Lurogo Deya Lurogo Bilu Jabago I Bilu Jabago I Deya Romyako Deya Romyako Yodhi Limya Swa Yodhi Limya Swa Mama Dada Mama Dada Ayung Thali Ayu Thali Naja Jabago I Naja Jabago I Deyaro Miyako Deyaro Miyako Dadaba Wutu Dadaba Wutu Suzurubhye Suzurubhye Uzo Jabago I Uzo Jabago I Yane Yaku Yane Yaku Ato Pyulo Jayato Ato Pyulo Jayato Deyaho Yaje Deyaho Yaje Namadi Dhamma Dhidana Dhyana Yajin Dhyana Yajin Dhamma Tawana Dhamma Tawana Dhyadogo Dhyadogo Pilu Yajin Pilu Yajin Dhamma Dhana Dhamma Dhana Dhyadogo Dhyadogo Puzo Yajin Puzo Yajin Dhamma Puza Dhamma Puza Pudu Sirna Pudu Sirna Shavyarudhi Shavyarudhi Dukkha Khadde Dukkha Khadde Chonye Yama Chonye Yama Yane Vahe Yane Vahe Ajao Thaupa Ajao Thaupa Shibha Zita Shibha Zita Shimpaya Shimpaya Ikaomu I Ikaomu I Apo Bhagago Apo Bhagago Ami Apa Ami Apa Apo Apa Apo Apa Seyata Mama Savye Seyata Mama Savi Kabadu Kabada Kabadu Kabada Luna Pyama Luna Pyama Tadawa Miyarua Tadawa Miyarua Amya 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 Winga Bago I Winga Bago I Kudo Amya Kudo Amya Kuzi Yaja Gondi Pshive Kuzi Yaja Gondi Pshive Kusei Napsha Kusei Napsha Chanda Jadi Chanda Jadi Chijabhadi-gundari Alo, Chajadamiya, Amiya, Amiya, Amiya Yura Mujabhagumlo Tadu, Tadu, Tadu Alo, Chajadamiya, Amiya, Amiya, Amiya Yura Mujabhagumlo Tadu, Tadu, Tadu Alo, Chajadamiya, Amiya, Amiya, Amiya Yura Mujabhagumlo Tadu, Tadu, Tadu Paya Amyasu, Yerana Deya Amyasu, Yerana Danga Amyasu, Yerana Yerana Dumba Utei Thayue Tila Gung, Tamati Gung, Pienya Gung, Dhamma Gung, Dopien Pi, Zona Muto, Ananda Jizuro, Shien, Seyaro, Shien, Tumya Jiya, Shiku, Puzo, Pumyo, Man, Leo, Dapangaro, Jaya, Aung, Khamya, Okata, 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 Kaya Gam, Vasi Gam, Mano Gam, Tapa Dota, Khatino Abhidugu Yavvazi Jin Ajunga Padhamma Dutiya Tatiya Dajay Najay Tungjay Miao Phaya Yarana Taya Yarana Tanga Yarana Yarana Miya Tumarugu Ayu Ati Ali Amiya Lasu Muyi Shiku Bhuza Tumyo Malayo Karobha Iyashimpaya.
Tabidiyo vivisandu toko rogo vinatadu Pātibhavon dondaraya dukhiriga yukobhava Abhivadana tilaita nesam oda basayino sadaro dhamma vodandi ayu vonno dukhambalam Pire sune piyavalu ashe miyaphyaya